ကနေ့လာရုံတွေမှာရင်းစစ်ဆေးမှုခံယူတဲ့အခါအချက်လက်များမမှန်ကန်ပါကဥနာဘုတ်ပါသိမ်းဆဲမှာဖြစ်တယ်လို့ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်။နှစ်လဲတရံတို့ပြုလုပ်ဖို့အတွက်ရင်းစစ်ဆေးခြင်းနဲ့အယောင်ဝယ်ပြုလုပ်ရတယ်။ရင်းမှန်မှန်သိရှိဖို့အတွက်ရင်းစစ်ဆေးခြင်းများပြုလုပ်တဲ့အခါမှာရင်းမှန်ကန်မှုမရှိဘူးဆိုရင်ရင်းမှတ်ပုံတင်စာအုပ်ကိုပါသိမ်းဆဲမှာဖြစ်တယ်လို့သိရပါတယ်။ရင်းမှန်မှန်စစ်ဆေးရတွင်ဝိတ္တဥနာပုတ်ယင်းနဲ့သက်ဆိုင်တဲ့အထောက်အထားတွေနဲ့အတူလက်ဝယ်ပန်းဆိုင်သူရဲ့မှတ်ပုံတင်ကိုယူဆောင်ထားမှာဖြစ်ပါတယ်။ယင်းမှန်မှန်မှန်စစ်ဆေးဖို့အတွက်ကညနာယုံတွေမှာယင်းစစ်ဆေးက15,000ကပေးသွင်းရမှာဖြစ်ပြီးလာဇန်တရက်ကနေ25ရက်အတွင်းနေ့တဲ့တနင်္လာနောက်ပိုင်းမှာယင်းစစ်ဆေးနိုင်တယ်လို့သိရပါတယ်။